အခုညီပေးမဲ့နောက်ထပ်အုပ်စုတစ်စုဟလာဖေးမမဲ့အုပ်စုတစ်စုရောက်လာတယ်လို့ကျွန်တော်တော်တော်လေးခံစားရတယ်ဆိုတော့ဒီညမှာဒီကမော်နမတွေနဲ့တွေ့ဆုံမိတာရဖွဲ့တဲ့အခါမှာကျွန်တော်နှုတ်ဘတ်တော်အနေငယ်နဲ့တိုက်တွန်းဝင်ငါပြီးချင်ပါတယ်ပြီးခဲ့တဲ့၄လပိုင်းတုန်းကကျွန်တော်တို့အသင်းတော်ကကံပလက်မြို့မှာဘာလို့လဲဆိုရင်ကျွန်တော်အသင်းတော်ရဲ့3နှစ်တစ်ချိန်ပွဲတော်ကြီးကိုကျင်းပလာမှာကျွန်တော်ဘယ်ရောက်လဲဆိုရင်လေဝေးမြို့နယ်မှာရှိတဲ့ဒလန်ချုံပေါ့သူကဒါလန်ချုံဒါပေမဲ့သူကဒလန်ချုံလို့အတန်ထွက်တယ်အဲ့ဒီမှာရောက်သွားတော့ချင်းပြည်တောင်ပိုင်းကရင်တူးတွေကဘယ်လောက်ရှိတော့အယောက်100နီးပါးလောက်ရှိတယ်ဗျအဲ့မှာကျွန်တော်3ရက်4ရက်လောက်ကျန်းစာတင်တယ်ကျွန်တော်ဘယ်လိုခံစားရလဲဆိုရင်ချင်းတောင်အစ်စ်ကိုမသွားခင်မှာချင်းတောင်အသေးစားလေးမှာကျွန်တော်ခက်တာရောက်လို့ခံစားရတယ်သူတကယ်ဟိုပရဲထိုးတဲ့လူလည်း9ယောက်လောက်ရှိတယ်ဗျပြီးတော့မှတကယ်တောင်ပေါ်စတိုင်းရောက်နေတာကဘာခေါ်မလဲလေဝေးဆိုတော့နေပြီးတော့မန္တလေးတိုင်းဖြစ်မလားသူကပဲခူးတိုင်းလည်းဖြစ်မလားဟိုကြားနော်ဘခုကမှဟိုဗာလဲနည်းနည်းလေးတလန်းချွာနည်းနည်းလေးဆက်သွားရင်ဘယ်မကွေးတိုင်းလည်းရောက်ပြီလေဟုတ်တယ်ဆိုတော့ရေနံချောင်းနဲ့တွေ့နော်ဆိုတော့ကျွန်တော်ပြောချင်တာကအခုဆိုလဲကျွန်တော်ဘယ်လိုခံစားလဲတောင်တင်းကြီးနော်ကျွန်တော်ဘယ်လိုခံစားလဲဆိုရင်ဘယ်လိုပြောမလဲလာမယ့်မတ်လမှာကျွန်တော်မောချောင်းမှာကျွန်တော်သွားမှာဖြစ်တယ်ဒါချင်းပြည်တောင်ပိုင်းအဖွဲ့ချုပ်ရဲ့3လတစ်ချိန်ပြုလုပ်တဲ့3နှစ်တစ်ချိန်ပြုလုပ်တဲ့ပွဲတော်ကြီးပေါ့အခုလည်းကျွန်တော်ကန်းဆက်ကအဖွဲ့တွေရောက်လာတဲ့ခါမှာကျွန်တော်ဘယ်လိုခံစားလဲဆိုရင်ဟိုချင်းတောင်အစ်စ်ကိုမတွားခင်ချင်းတောင်အကျိုးရောက်တယ်လို့ကျွန်တော်ခံစားရတယ်။အဲ့ဆိုကျွန်တော်ကကျွန်တော်အမှုတော်စဆောင်တာချင်းပြည်တောင်ပိုင်းမှာဖြစ်တယ်။အမှုတော်ဆောင်ပထမဆုံးကျွန်တော်အေးမင်္ဂလိသတင်းစကားကြားပြောပြီးပျောက်ဆုံးသူဖမ်းခဲ့တာကစီကြီးပါပထမဆုံးကျွန်တော်ဖမ်းမိခဲ့တဲ့ပျောက်ဆုံးသူကပြောမယ်ဆိုရင်ရင်ကျူးထည့်ရပဲเนาะလိန်ထန်းလို့ခေါ်တယ်ဒီစီကြီးပါသားဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်အမှုတော်စဆောင်ခဲ့တဲ့နေရာကညီကောင်မောင်နှမတွေကိုအမေရိကန်ပြည်ထောင်စုမှာပြန်တွေ့ရတာကျွန်တော်အတွက်တကယ်ကြီးမားတဲ့ကောင်းချီးမင်္ဂလာဖြစ်ပါတယ်လို့နှစ်သက်လည်းမကြခင်ရောက်တော့မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာကောင်းစင်တဲ့လောက်ကတော့ဝင်းကပေးချင်လဲဆိုရင်စိန်ခေါ်မှုများကြားမှစိတ်ချမှုဆိုပြီးတော့မှကပောက်ကျန်ခန်းကြီး46အပိုက်ငယ်1ကနေ6တွင်းမှာပါတဲ့မိသားစုနဲ့အေဂုတုတိုင်းပြည်ကိုပြောင်းရွှေ့ပြီးတော့မှအခြေချဖို့ခီးစဉ်ပြုနေတဲ့ယာကုပ်ရဲ့အသက်တာကနေကျွန်တော်လောက်ကတော့လည်းတိုက်တွန်းချင်ပါတယ်ဘာလို့လဲဆိုရင်ယာကုပ်ဒီခါနန်ပြည်ကိုစွန့်ခွာတယ်လို့မကြခင်ကျွန်တော်2018ကိုစွန့်ခွာတော့မှာဖြစ်တယ်ယာကုပ်ဒီအရှိမရှိတဲ့အေဂုတုတိုင်းပြည်ကိုရောက်တော့မှာဖြစ်ကျွန်တော်လည်းအရှိမကျွန်တော်တို့ကိုစောင့်ကြုံနေတဲ့2019ထဲကိုကျွန်တော်ရောက်တော့မှာဖြစ်တယ်ဒါကြောင့်အဲ့လောက်ကတော့လေးနဲ့ကျွန်တော်အားလုံးကိုဝိဟတိုက်တွန်းပေးချင်ပါတယ်ကပောက်ကျန်ခန်းကြီး46ပိုက်ငယ်1ကနေ4ထောက်ခါဣတရေလာဒီမိမိဥစ္စာရှိတဲ့များနေတကွခရီးသွား၍ဗရရှိဘအရက်တို့ရောက်ရင်မိမိဘဣဇိဘုရားသခင်အားရစ်ပူဇော်ခြင်းကိုပြုလေ၏ညကဗျာဒိတ်တော်အားဖြင့်ဘုရားသခင်ကယာကုပ်ဟုခေါ်တော်မူလျှင်ယာကုပ်ကအကျွန်ုပ်ရှိပါသည်ဟုလျှောက်လေ၏ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏သင်ပါ၏ဘုရားသခင်ဖြစ်၏အေဂုတုပြည်သို့သွားရမည်အခွင့်ကိုမစိုးရိမ်နှင့်ငါသည်ထိုပြည်၌သင်ကိုလူမျိုးကြီးဖြစ်စေပြီအေဂုတုပြည်သို့သင်နှင့်အတူငါသွားမည်တပံငါဆောင်ခဲ့အောင်သည်ယောသတ်သည်မိမိလက်ကိုသင်၏မျက်စိပေါ်မှာတင်ရလိမ့်မည်ဟုမိန့်တော်မူ၏အထူးသဖြင့်အေဂုတုပြည်သို့သင်နှင့်အတူငါသွားမည်တပံငါဆောင်ခဲ့အောင်သည်တပတ်တော်၌ပြရှင်ပါလို့ပြောပါသည်အာမင်ခဏစကောင်းအနံ့ကြပါစို့သက်ရှင်တဲ့ပါဗျာဒီနေ့ကိုရောကိုချစ်တဲ့ကိုလံဘီယာမှာရှိတဲ့ညီကောင်မောင်နှမတွေကက်ဆက်စီတီကနေမိတ္တာရာဖွဲ့ဖို့ရောက်လာတဲ့ညီကောင်မောင်နှမတွေနဲ့နာမောက်တော်၌ဒူရီပစုယုံပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဘုရားကိုကြားနာခံအံ့သောငါအခွင့်အခါနဲ့အချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှင်းစွာချီးမွမ်းပါတယ်ကိုရောမစုံမလင်သိပါတယ်မစုံမလင်ကြားပြောဝေငှတတ်ပါတယ်တိုးတော်လဲကြားနာသောနှုတ်ကပတ်တော်ဝေငှသောနှုတ်ကပတ်တော်ကိုကောင်းချီးပေးပြီးကြားနာတဲ့အသက်တာအသီးသီးအားနှုတ်ကပတ်တော်အဖြစ်ကောင်းကြီးမင်္ဂလာဖြစ်စေမယ့်အရှင်ဟာကိုရောသားလေးဖြစ်သောကြောင့်ကျေးဇူးပေါင်းကိုချီးမွမ်းပါတယ်။လက်တော်ထဲမှာနှုတ်ကပတ်တော်ဝေငှခြင်းအဖြစ်အတူတူကကိုရောကိုကိုးကွယ်မဲ့ခြင်းတိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုဖျားကြီးမြတ်သောနာမ၌ချီးမွမ်းတဲ့ခြင်းတိုင်းကိုလက်တော်၌ဆက်ကပ်အံ့နံပါတယ်။အဖထာဝရမြတ်စွာဘုရားရှင်။အာမင်။ကျွန်တော်ဆော့ဆော့ကစကားပြင်ခံခဲ့တယ်လို့ပဲစိန်ခေါ်မှုများကြားမှာစစ်မှန်သောစိတ်ချမှုဆိုတဲ့နှုတ်ကပတ်တော်ကောင်းစီလေးနဲ့ကပောက်ကျန်ခန်းကြီး46အပိုက်ငယ်1ကနေ4ကိုကျွန်တော်တိုက်တွန်းဝေငှပေးချင်ပါတယ်။အဲ့မှာတော့ကျွန်တော်ခေါင်းစဉ်ကြီးကိုကျွန်တော်3ခုပေးထားတယ်။အဲ့ခေါင်းစဉ်ကြီး3ခုရဲ့အောက်မှာတော့ခေါင်းစဉ်တိတိလေးတွေ
တတ်ရှိပါခေါင်းစဉ်အကြီးဆုံးခေါင်းစဉ်ကတော့စိန်ခေါ်မှုများကြားမှာစစ်မှန်သောစိတ်ချမှုပထမဆုံးကျွန်တော်နံပါတ်1ခေါင်းစဉ်ကိုတော့ဘယ်လိုပေးထားလဲဆိုရင်စိန်ခေါ်မှုများသည်အပြောင်းအလဲများကြားမှာထွက်ပေါ်လာတယ်ဆိုတဲ့အရာဖြစ်ပါတယ်။ဆိုတော့အခုကျွန်တော်ပြောချင်တာကတဏှာကနေတဏှာကိုကျွန်တော်တို့ပြောင်းရွှေ့တိုင်းမှာစိန်ခေါ်မှုအသစ်တွေကကျွန်တော်တို့ကိုစောင့်ကြိုနေတာဖြစ်ပါတယ်။ကျွန်တော်ခုနထိုင်နေနဲ့ကျွန်တော်ပြန်စဉ်းစားတယ်။ကျွန်တော်ဘဝမှာအိမ်ပြောင်းခဲ့တဲ့အချိန်က12ချိန်လောက်ရှိတယ်။မွေးတာမကွေးမှမွေးတယ်။၄နှစ်သားလောက်မှာမိသားစုနဲ့အတူ AR မြစ်တိုင်းအညာဆန်သင်္ဘောကြီးစီးပြီးတော့မှ AR တိုင်းဒနုဖြူမျိုးကိုရောက်တယ်။ဒနုဖြူမှာကျွန်တော်ခေတ္တမှာသူငယ်တန်းလေးရှိတာ။တက်တယ်။နန်းတော်ကုန်းအထက်တန်းကျောင်းပြီးရင်ကျွန်တော်ဖခင်တာဝန်ထမ်းဆောင်မဲ့ပဲခူးကြောက်တိုင်ကန်လို့ခေါ်တယ်နော်ပဲခူးမျိုးအဝင်ပေါ့ရန်ကုန်ဘက်ကလာပဲခူးမျိုးအဝင်အဲ့ကြောက်တိုင်ကန်ကိုကျွန်တော်တို့ရောက်တယ်ပြီးတော့ကြောက်တိုင်ကန်မှာတနေ့နေပြီးကျွန်တော်ဘယ်ထပ်သွားလဲပဲခူးဘောနတ်ကြီးပဲခူးဖျားကြီးပဲအဲ့ဘက်ထပ်ပြောင်းတယ်ကျွန်တော်ဖေနောက်ထပ်ရာထူးတစ်ဆင့်တူပြီးပြောင်းတဲ့အခါမှာဘယ်ရောက်သွားလဲရှမ်းပြည်အရှေ့ပိုင်းမြန်မာနိုင်ငံမှာနေကိုပထမဆုံးမြင်ရတဲ့မြို့လို့ညတင်စားပြီးပြောတယ်မိုင်းရောက်မြန်မာပြည်မြေပုံရဲ့ထိတ်လေးမှာမိုင်းရောက်တယ်မိုင်းရောက်တော့ကျွန်တော်9တန်းကျောင်းသားဘဝပညာရေးမကောင်းလို့ကျွန်တော်မိဘကျွန်တော်ကိုဘယ်ပို့လဲဆိုရင်ဖအံဘက်ကိုပို့တယ်ဖအံဘက်ကိုကျွန်တော်ရောက်သွားတော့ဒီကျွန်တော်9တန်း10တန်းပေါ့ဖအံကိုရောက်တယ်နောက်တစ်ခါကျွန်တော်ဘယ်ကိုထပ်ပြောင်းလဲဖအံကနေ AR တိုင်းပသိမ်ကနေကျွန်တော်တစ်ခါလာရှူရန်ကုန်ကနေဂုံဟင်းကနေကျွန်တော်ရောက်ဒီကုန်းတော့ဖြစ်ကြီးမားတဲ့စိတ်ခေါ်မှုရှိပါတယ်။ဒိုင်လာနာဂနီကကျွန်တော်လေ့လာခါမှာကျွန်တော်အများအားပြောတယ်။ပြောတယ်။ဒိုင်လာတို့ငကိုနေတာကယူဒတိုင်းပြည်။အခုရောက်လာတာကဘာဗလုန်တိုင်းပြည်။ဘာပြောင်းသွားလဲနေရာပြောင်းသွားပြီ။ပြီးရင်အောက်ချုပ်မှုပြောင်းသွားပြီ။ဒီမှာအောက်ချုပ်တာယူဒပြည်။ဟိုမှာအောက်ချုပ်တာဘာဗလုန်ပြည်။ပြီးရင်ယဉ်ကျေးမှုပြောင်းသွားပြီမတူတော့ဘူး။ကျွန်တော်လေ့လာတော့ဆိုရင်ဣသရေလလူမျိုးတွေကစပြည့်ရတောက်တဲ့အခါမှာသူတို့ကဘယ်လိုခေါ်မလဲ။သူတို့စပြည့်မှာရေပါဝင်မှုပမာဏများတယ်ဗျာဘာဗလုန်လူမျိုးတွေကစပြည့်ရပြစ်ကိုတောက်တယ်အစ္စရေးလူမျိုးတွေကအကောင်တွေကိုလေပြီးတော့မှတတ်ပြီးတော့မှသွေးတွေအားလုံးကိုတွန်ပြီးတော့မှအဲ့လေမိသားစားတယ်ဘာဗလုန်လူမျိုးတွေကဘာလုပ်လဲသူတို့ခေတ္တကအကောင်တွေကိုချက်တဲ့အခါမှာအကောင်တွေနူးညံဖို့အတွက်ဘာလုပ်လဲဆိုရင်ပေါ်မဲ့နွားတို့ပေါ်မဲ့စိတ်တို့ကိုချက်ချင်းမတတ်ဘူးပေါင်နေရာတွေလက်နေရာတွေမှာဓာတ်တွေနဲ့ပြီးကြတယ်ဗျာဓာတ်ချက်နဲ့အဲ့အကောင်တွေကအနာပြေးပြီးသွေးတွေကထွက်နေတယ်သူတို့ခေတ္တမှာဘာယုံကြည်ချက်ရှိလဲဆိုအဲ့လိုမျိုးလက်တွေခြေထောက်တွေမှာဓာတ်နဲ့အရာပေးပြီးသွေးထွက်ခိုင်းထားပြီးအနာရောင်နေတဲ့အကောင်လေးကိုချက်ရင်ညံနူးတယ်အဲ့တော့ဒိုင်လာတို့ကဘာဗလုန်ရှင်ဘီရင်ကျွေးတဲ့အစားတောက်တွေမစားတာဒါတွေနိုင်ပါကျွန်တော်ပြောချင်တာကစတိုင်မတူဘူးအစားတောက်စားတဲ့ပုံစံကိုယ်တိုင်းပြည်မှာစားတာလေလီသားသူများတိုင်းပြည်မှာတော့ဒုံနဲ့ရိုက်တာတို့လေပင်းညစ်တဲ့အကောင်တို့စားရတယ်တော့ပါလေဘာသာစကားပြောင်းပြီကိုယ်နိုင်ငံပြောတာယူတာစကားသူများနိုင်ငံရောက်တဲ့ခါမှာဘာဗလုန်စကားတော့ဘာပြောင်းလဲအစားအသောက်ဒီမြန်မာလူမျိုးတွေဆိုခက်တယ်နော်ဒီတော့ထမင်းမစားချင်တယ်ဒီကကလေးတွေကထမင်းမစားချင်ဘူးဟော့ဒေါ့တို့ဘာလို့ကမကာတို့မတူဘူးတချို့အိမ်မှာကျွန်တော်သွားတဲတယ်အဖေနဲ့အမေပဲထမင်းစားတော့ကလေးတွေထမင်းမစားတော့အဖေလည်းထမင်းမချက်တော့ဘူးကျွန်တော်လည်းထမင်းမစားတော့ဘူးအဲ့မှာသူတို့အင်္ဂလိပ်ကလေးတွေစားတဲ့အတိုင်းပဲစီရီယယ်တွေပဲစားရနော်ဟိုလေဘာလဲနိုးနဲ့အဲ့လိုမျိုးဖြစ်သွားတာပြောချင်တာစားတော့ပုံစံပြောင်းနေဗျကျွန်တော်မြန်မာလူမျိုးကတော့သမင်းကိုရမ်းမမောတာဟုတ်ဒါဒီကကလေးတွေကျွန်တော်ကြည့်တာသမင်းမမောတော့ဘူးသူတို့မမောတာတမျိုးအစားတောက်ပုံစံပြောင်းသွားပြီနောက်ဘာဖြစ်သေးလဲအတိုင်းဝိုင်းပြောင်းနေဒီနိုင်ငံမှာရှိတဲ့အတိုင်းဝိုင်းနဲ့ကျွန်တော်မြန်မာပြည်လာတဲ့အတိုင်းဝိုင်းမတူပါဘူးဒီနိုင်ငံမှာမွေးပြီးဒီနိုင်ငံမှာကြီးတဲ့လူတွေဘက်ကပြဿနာမဖြစ်ပေမဲ့အသက်ကြီးမှရောက်လာတဲ့လူတွေဘက်ကဒီဒေသခံတွေနဲ့လိုက်ရောညီတွေဖြစ်ဖို့အချိန်ယူရတယ်ဟုတ်ရာကုတ်စဉ်းစားနော်မွေးတဲ့နေ့ကနေတစ်သက်လုံးနေတာလားသူအသက်130အထိမွေးတဲ့အချိန်ကနေအသက်130အထိနေလာတာဗမာနေရတယ်ခါနန်ပြီအခုပြောင်းမှာပဲပြောင်းပါလေအဲကုတ်တူတိုင်းအဲ့အပြောင်းလဲကဘာဖြစ်လို့ဆိုကျွန်တော်တို့ကိုကြီးမားတဲ့စိန်ခေါ်မှုကိုပြင်ဆင်ပေးတာဖြစ်တယ်။ဒါကြောင့်အခုကျွန်တော်တို့2018နဲ့ကျွန်တော်တို့အသားကျနေပြီ။2018နဲ့ကျွန်တော်တို့အသားကျနေပြီ။မကြခင်2019ရောက်တော့မယ်။ကျွန်တော်ရန်ကုန်မှာဆိုပါရှိတယ်။ရန်ကုန်မှာကျွန်တော်လေ့လာသလောက်ဆိုရင်
အတိတ်ကာလကအခုတော့ကျွန်တော်မပြောတတ်ဘူး။ရင်တော့ကားခါနေဈေးတက်တာဘယ်ချိန်တက်လဲဆိုရင်အခုလို့ဒီဇင်ဘာ31ရက်နေ့ညပြီးတာနဲ့ဇန်နဝါရီ1ရက်နေ့ရောက်ရင်လိုင်းကားခါတွေအကုန်လုံးဈေးတက်တယ်ဗျ။အောင်းစရာ။ကွက်တီပဲ။ယထာခါတို့ကားခါတို့ကုန်စည်နှုန်းတို့တက်လာ။ပြောချင်တာ2019မှာကျွန်တော်အားလုံးတဲ့ကြီးမားတဲ့စိန်ခေါ်မှုဘာဖြစ်မလဲကျွန်တော်မသိဘူးလေ။ငွေကြေးစနစ်တွေပြောင်းနိုင်တယ်။ကျွန်တော်တို့ရဲ့တည်ရှိနေတဲ့အနေအထားတွေပြောင်းနိုင်တယ်။အခုရာကုတ်လည်းပါရင်ဆိုင်ရတယ်။စိန်ခေါ်မှုဘာအဲ့ဒါအဲ့စိန်ခေါ်မှုဘယ်ရောက်လာတာလဲအိမ်ပြောင်းမဲ့ကိစ္စနေရာပြောင်းမဲ့ကိစ္စတက်လုံးနှစ်ပေါင်း130နေလာတဲ့ခန္ဓာမျိုးထားခဲ့ပြီးအေကုတ်တုတိုင်းပြည်ကိုထွက်ရတော့မယ်ကျွန်တော်လေ့လာတယ်လူဆိုတာအတိုင်းအဝိုင်းကိုအရမ်းမဲ့မော်တယ်ကြာကလေးတွေတော့ကျွန်တော်မပြောတတ်ဘူးဆရာမိုးတိန်တို့ဆရာမနာခွီတို့လိုအသက်ကြီးမှရောက်လာတဲ့လူတွေကချင်းတောင်တန်းကြီးတွေတွေ့ရင်တော်တော်လေးလွမ်းပါတော့ပါအခုခေတ်လိုမျိုးလာအင်တာနက်တွေခေတ်စားတဲ့ခေတ်မှာပေါင်းမင်းကိုသွားပြီးတော့မှ live ရိုက်ပြီးတော့မှတင်ပြဟာတော်တော်လေးကျွန်တော်ထင်တယ်အသေးနှလုံးမှာတော်တော်လေးခံစားရမယ်နော်ဟိုကလက်နောက်ကြီးတွေရိုက်ပြလိုက်ဟိုမှာသမင်းစားနေတဲ့ပြာဟင်းနဲ့သမင်းစားတဲ့ဟာတွေရိုက်ပြလိုက်လောက်တောင်းတွေရိုက်ပြလိုက်ကဘာတွေရိုက်ပြလိုက်ဟာဒီကလူတွေကတော်တော်ခံစားလို့ရမှာမဟုတ်ဘူးတော်တော်တတိယမှာဒီမှာမွေးတဲ့လူတော့ကျွန်တော်မဆိုလို့ဘူးနော်မလေးရှားမှာမွေးတဲ့လူတော့ဒါပေမဲ့ချင်းတောင်ရဲ့အငွေ့တက်ကိုခံစားပြီးတဲ့လူတယောက်ကမလွယ်ဘူးဒီအမေတို့ဆိုရမ်းခက်မှာနော်နေရာဒေသကိုစွန့်ခွာတာတော်တော်ခက်မှာဟိုဘယ်လိုခေါ်မလဲခင်ဗျာအခွင့်ပေးတော့ကျွန်တော်လည်းပြန်မြင်ချင်ပါပဲဟိုကလူတွေဟိုကစားတောက်မှုပုံစံတွေကျွန်တော်ပြောချင်တာပါလေအပြောင်းလဲမှာစိန်ခေါ်မှုရှိတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောမယ်မိတ်ဆွေတစ်နှစ်လုံးလုံးအသားကျလာတဲ့2018ကိုမိတ်ဆွေမကြခင်ထားတော့မိတ်ဆွေတစ်ခါမှမရင်းနှီးဘူးတဲ့2019ကမိတ်ဆွေအရှိမစောင့်နေဘူးကျွန်တော်တို့ကယာကုတ်လိုပဲခန္ဓာပြည်ကထွက်လာပြီးအေကုတ်တို့တိုင်းပြည်မရောက်သေးတဲ့လမ်းခုလက်လိုနေရာမှာကျွန်တော်တို့ကအခုရောက်နေတာဖြစ်ပါတယ်မကြခင်ကျွန်တော်အတွေ့အကြုံတစ်တွေခံစားတော့ဒီကနံပါတ်1ကစိန်ခေါ်မှုများသည်အပြောင်းလဲများကြားမှထွက်ပေါ်လာတယ်နံပါတ်2စိန်ခေါ်မှုများသည်စိုးရိမ်စိတ်များကိုမွေးဖွားပေးတယ်တချို့စိုးရိမ်ပါပဲ2018ကတော့ဘာပဲဖြစ်ဖြစ်အောင်မြင်စွာဖြတ်တန်းပြီး2019မှာဘာတွေဖြစ်မလဲတချို့ရင်တုံတဲ့လူရှိမယ်တချို့ရင်ခုန်တဲ့လူရှိမယ်ကျွန်တော်တို့တနေ့ကပြောသလိုခရိယန်ဆိုတာရင်တုံမပုတ်ပြီးရင်ခုန်ရမှာခရားအမှုတစ်တွေပြုမယ်ဆိုရင်ခုန်ရမှာဟို2019ကြီးကငါတို့အနိုင်ကျင့်မလား2019မှာငါတို့ဟာလာဘာတွေများဖြစ်မလဲဆိုကြောက်ဖို့မဟုတ်ဘူးဘာလို့ရာကောက်အနေနဲ့အကုတ်တို့တန်းဒီကိုသွားရတာသူ့အတွက်ဘာလို့စိုးရင်စရာတွေဖြစ်လဲအဲ့ဒီစိန်ခေါ်မှုကသူ့ကိုစိုးရင်စိတ်ဘာလို့မွေးလဲဆိုရင်နံပါတ်ကကြီးကြားခဲ့ရပြီးတော့အတိတ်ဤခါတီးစရာများကြောင်းဘာကြားထားလဲသူ့အဖိုးအာဗြဟံရဲ့အတွေ့အကြုံအဖိုးအာဗြဟံကပောင်းစနစ်ပိုက်ငယ်30မှာအဖွားစာရဲနဲ့အကုတ်တိုင်းကြီးသွားခဲ့တယ်။ဘာဖြစ်ခဲ့လဲ။သူ့အဖွားကိုအကုတ်ဖာရောဘီကဇနီးမယားအနေနဲ့သိမ့်ပိုက်မဲ့ကိစ္စအနိုင်ကျင့်မို့နော်။အကြောက်စရာရမ်းကောင်းတဲ့ဟာပြီးတော့ဘာလို့ရှိလဲ။အတိတ်ကာလတုန်းကလောတအကုတ်တိုင်းကြီးကိုရောက်သွားတယ်။ဦးလေးအာဗြဟံနဲ့ပြီးတော့ပြန်ထွက်လာတယ်ပြဿနာပါလေ။လောတရဲ့ရုပ်ခန္ဓာကိုအာဗြဟံဒီအကုတ်တိုင်းပြည်တွေကခေါ်ထုတ်လာနိုင်ပေမဲ့လောတရဲ့နှလုံးသားထဲမှာနေရာယူသွားပြီဖြစ်တဲ့အကုတ်တုရဲ့ပုံရိပ်တွေအကုတ်တုရဲ့အငွေ့အသက်တွေကိုအာဗြဟံမထုတ်နိုင်ဘူးကြာအဲကြောင့်လောတကအခြေချဖို့နေရာဒေသကိုရွေးတဲ့အခါမှာဗာရွေးတယ်တောတုံမြို့ဟာအကုတ်တုပြည်နဲ့တူတယ်ဆိုတဲ့ဟလာအမြင်နဲ့သူရွေးချယ်ခဲ့တာဖြစ်ဆိုချင်တာအတိတ်ကာလအဖိုးတုံးကအကုတ်တိုင်းပြည်ကိုသွားမိတဲ့အတွက်ကြောင့်အဖွားကိုဆုံးရှုံးမှုလို့ဖြစ်ခဲ့တယ်။လောတကိုလည်းတောတုံမြို့မှာဆုံးရှုံးခဲ့ဘူးတယ်။တောတုံမြို့ကို sorry အကုတ်တိုင်းပြည်ကိုသွားခဲ့တဲ့အတွက်ဘာပါလာလဲ။အကုတ်ဂျုံမလေးဟာဂရပါလာပြီးအာဗြဟံဒီဟာဂရနဲ့အိမ်တော်ကြပြီးအရှင်မလာကိုမွေးပြီးတော့မှမိသားစုမှာပြဿနာတွေဖြစ်ခဲ့တယ်။တော့ချင်တာပါလေ။အကုတ်တုဆိုတဲ့နာမည်ဒီယာကုပ်ရဲ့မိသားစုကိုအတိတ်30 60လို့ပဲ6နှံ့နေတာငါအဖိုးအကုတ်တူသွားတော့ကကြရှုံးခဲ့တယ်ငါအဖိုးအကုတ်တူသွားတော့ကဒုက္ခရောက်ခဲ့တယ်ငါအမျိုးတွေအကုတ်တူသွားတော့ကမကောင်းတာတွေနဲ့ကြုံခဲ့တယ်ပြန်လာတော့တယ်မကောင်းတာတွေပါလာတယ်နောက်တစ်ခုအဖိုးအာဗြဟံရဲ့အတွေ့အကြုံပြီးတော့အဖေဣဇက်၏အတွေ့အကြုံကပောင်းကြခန်းကြီး26မှာဣဇက်ရဲ့အလားတူပဲဖိလိပ္ပိတိုင်းပြည်မှာခါနန်ပြည်မှာအစာခေါင်းပါတဲ့ခါမှာဣဇက်ကအကုတ်တူတိုင်းပြည်ကိုသွားဖို့ဘယ်နာရောက်နေပြီလဲဆိုရင်အကုတ်တူတိုင်းပြည်ကိုထွက်မဲ့ဗါလေဂိတ်ပေါက်နာပေါ့
ဖိလိပ္ပိပြည်ရဲ့ဂိတ်ပေါက်နာရောက်နေပြီဒါဘုရားခင်ကဘာပြောလဲဣဇက်မသွားနဲ့ဒီမှာပဲနေအဲ့ဒါဣဇက်ဘာလုပ်လဲဖိလိပ္ပိတိုင်းပြည်မှာနေတယ်ဒါဖိလိပ္ပိတိုင်းပြည်ဆိုတာဣဇက်အတွက်ပါလဲအတွေ့အကြုံသစ်အပြောင်းလဲအဲ့မှာဘာဖြစ်လဲဇနီးတဲ့ရဘက်ကာရုပ်ချောလွန်းတဲ့အတွက်ကြောင့်ဇနီးတဲ့ကိုဆုံးရှုံးမဲ့ကိစ္စနဲ့ကြုံတဲ့အခါမှာဣဇက်အကြီးကျယ်ဆုံးရင်ကြရပြီးတော့ဘာဖြစ်လဲမျိုးစိတ်ကျဲတဲ့အခါမှာတဲ့ကျမ်းစာဘာပြောလဲအစတရားရတယ်တည်င်းကျဲရင်တင်းတရားရတယ်တင်းတရားချင်းရင်တင်းတောင်းတော့ရတယ်သူကအောင်မြင်နေတာဆိုတော့အဲ့အချိန်မှာဖိလိပ္ပိလူတွေကဣဇက်ကောင်းစားတဲ့အခါမှာမနာလိုဘူးဣဇက်ကိုနှောက်ရှက်တယ်ပြီးတော့ဘာဖြစ်လဲဖိလိပ္ပိမင်းကြီးအဘိမလက်ကဣဇက်ကိုဘာပြောလဲမင်းငါတို့တိုင်းပြည်ကထွက်သွားမင်းမျက်နှာမမြင်ချင်ဘူးတော့ဘာဖြစ်လဲရေဒါနွားကျောင်းသားတွေကဣဇက်ကျူးညရေတွေတွေကိုလိုက်လူတယ်ဒါကြောင့်အဘဣဇက်တုံးကကိုနေတဲ့နေရာကနေသူများနေရာကိုခရီးထွက်တဲ့အခါမှာစိုးရင်ရတယ်နောက်ဆက်ခံရတယ်နှင်ထုတ်ခံရတယ်လူရက်ခံရတယ်အဲ့ဒီအဖိုးနဲ့အဖေရဲ့အတိတ်ကာလအတွေ့အကြုံတွေကယာကုပ်ရဲ့စိတ်ကိုအနှောက်ယှက်ပေးပါတယ်ဒါကျွန်တော်ပြန်ပြောမယ်စိန်ခေါ်မှုများသည်ကျွန်တော်တို့ဘာမွေးဖွားပေးလဲစိုးရင်စိတ်တွေမွေးဖွားပေးတယ်ကြားခဲ့တဲ့အတိတ်ကာလခါးပြီးတဲ့အတင်းတွေပြီးရင်ဘာတွေ့ရလဲနံပါတ်ခါပေးမှာမမြင်ရသေးတဲ့အနာဂတ်ဤမရေရာမှုများကြောင့်ဘုရားကသွားဆိုလို့ကအေဂုတ်တုတိုင်းကိုသွားလာတယ်ကြာဘာမသိဘူးလေဗမာနေရမှာလဲဘလို့လူတွေနဲ့ဆုံရမှာလဲဘာအလုပ်နဲ့အသက်ပွေးရမှာလဲယာကုပ်ကမှမသိဘူးခိုမာရောက်မှသာဘောရှင်ရမှာနေရတယ်တိုးကြောင်းနဲ့အလုပ်သူတို့လုပ်ရတယ်ဒါနောက်မှအေဂုတ်တုတိုင်းပြည်ရမှာယောသကအကြံပေးမှဒီကိစ္စတွေဖြစ်လာတာလောလောဆယ်ခကြီးထွက်နေတဲ့အချိန်မှာသူတို့ဘာဆိုရင်လဲငါတို့ကတိုးဝဲကြောင်းတတ်တာဟိုနိုင်ငံရောက်ရင်ငါတို့တိုးကြောင်းနဲ့အလုပ်ကငါတို့အတွက်ရှိပါမလားမသိဘူးဘာအလုပ်လုပ်ပါမလဲငါတို့မကျွမ်းကျင်တဲ့အလုပ်များလုပ်ပါမလားဘလို့လူတွေနဲ့တွေ့မလဲခန္ဓာပြည်ကလူတွေနဲ့ငါတို့နဲ့နှစ်ပေါင်းများစွာအတူတူနေတာတော့ခန္ဓာပြည်သားတွေအကြောင်းသိပြီအဲကောက်တုလူတွေရဲ့အကျင့်ငါတို့လည်းမသိဘူးဒီလူတွေပေါင်းလို့သိလို့ခက်ပါမလားဆိုတော့သူတို့မှာပါရှိတယ်ဆိုရင်စိတ်ချစ်စီတဲ့အရာတစ်ခုရှိတယ်ကြားခဲ့ရပြီးတော့အတိတ်ဤခါသီးစရာများကဆိုရင်စိတ်မွေးဖွားပေးတယ်မမြင်ရသေးတဲ့မရေရတဲ့အနာဂတ်ကလည်းဆိုရင်စိတ်မွေးဖွားပေးတယ်နံပါတ်3စိတ်ကောင်းမှုများကိုအောင်မြင်စွာရင်ဆိုင်ဖို့ရန်စစ်မှန်သောစိတ်ချမှုလိုအပ်တယ်ဟာလေလုယာဒါကြောင့်ပြန်ပြောမယ်စိတ်ကောင်းမှုများသည်အပြောင်းအလဲကြားကနေအများကြီးထွက်ပေါ်လာတယ်အဲ့စိတ်ကောင်းမှုတွေကဆိုရင်စိတ်ကိုမွေးဖွားပေးတယ်နံပါတ်3နဲ့နောက်ဆုံးစိတ်ကောင်းမှုများကိုအောင်မြင်စွာရင်ဆိုင်ဖို့ရန်စစ်မှန်သောစိတ်ချမှုလိုအပ်တယ်ကျွန်တော်ခေါင်းစဉ်တတ်ထားသလိုပေါ့စိတ်ခေါ်မှုများကြားမှာစစ်မှန်သောစိတ်ချမှု2019ရဲ့စိန်ခေါ်မှုအသစ်တွေကိုရင်ဆိုင်ဖို့မိတ်ဆွေက2018ကလေးကစစ်မှန်တဲ့စိတ်ချမှုကိုပိုင်ဆိုင်တဲ့လူဖြစ်ဖို့လိုစစ်မှန်တဲ့စိတ်ချမှုမရှိဘဲနဲ့2019ကိုရင်ဆိုင်ရင်မိတ်ဆွေနဲ့ကျွန်တော်တကယ်ကိုအပြက်ပြက်နဲ့နှာခေါင်းသွေးထွက်ကျွန်တော်ကြာရှုံးပါဆိုတော့ယာကုပ်ကအဲ့ဒီအေဂုတ်တုတိုင်းပြည်ကိုဝင်ရောက်အခြေချနေထိုင်ခြင်းဆိုတဲ့ကြီးမားတဲ့စိန်ခေါ်မှုကိုစစ်မှန်တဲ့စိတ်ချမှုနဲ့ဘယ်လိုရင်ဆိုင်ခဲ့လဲနံပါတ်3ရဲ့ကတိဘာသိဖို့လို့လဲစစ်မှန်သောစိတ်ချမှုကိုဖယားသခင်ကသာပေးနိုင်တယ်ဆိုတာသိဖို့လိုပါတယ်ဟာလေလုယာစစ်မှန်သောစိတ်ချမှုကိုအလုံးမှာမရှာနဲ့စစ်မှန်သောစိတ်ချမှုကိုလူပုဂ္ဂိုလ်မှာမရှာနဲ့စစ်မှန်တဲ့စိတ်ချမှုကိုနေရာဒေသမှာမရှာနဲ့စစ်မှန်တဲ့စိတ်ချမှုကိုဖယားစီမှာရှာဖို့လိုပါတယ်အခုယာကုပ်ကိုစစ်မှန်တဲ့စိတ်ချမှုပေးတာယာကုပ်ရဲ့ကျွမ်းကျင်မှုလည်းမဟုတ်ဘူးအတွေ့အကြုံလည်းမဟုတ်ဘူးယာကုပ်ရဲ့စိတ်အားထက်သန်မှုလည်းမဟုတ်ဘူးယာကုပ်ရဲ့ကြိုးစားအားထုတ်မှုလည်းမဟုတ်ဘူးယာကုပ်ရဲ့အထူပါနားလေတဲ့လူမှုရေးနားလေတဲ့ဟာလည်းမဟုတ်ဘူးဘာလဲဖယားဖြစ်တယ်အချက်တော်မိတ်ဆွေ2019ဆိုတဲ့စိန်ခေါ်မှုအသစ်တွေကိုအောင်မြင်စွာရင်ဆိုင်ဖို့အတွက်ဘာလို့လဲစိတ်ချမှုလို့လေအဲ့စိတ်ချမှုကိုပေးနိုင်တာစัจ java ထဲမှာပုဂ္ဂိုလ်တယောက်ပဲဖြစ်ရှိတယ်အဲ့ပုဂ္ဂိုလ်ကဖယားသခင်ဖြစ်ပါတယ်ရရှနာမှာပုဂ္ဂိုလ်ပါပဲနံပါတ်ခါခွေးနံပါတ်3ရဲ့ခါခွေးစစ်မှန်သောစိတ်ချမှုရဖို့ဖယားသခင်နဲ့လုံလောက်စွာအချိန်ယူဖို့လိုအပ်ပါတယ်ဟာလေလုယာစစ်မှန်တဲ့စိတ်ချမှုဆိုတာအခုရေရင်းတူအခုရေကြီးတောက်လို့ရတဲ့အရာမဟုတ်ဘူးဥပမာကျွန်တော်ပြောမယ်လူတယောက်ပေါ်မှာကျွန်တော်စိတ်ချယုံကြည်ဖို့ဆိုရင်အဲ့လူနဲ့အချိန်ပေးပြီး
ပေါင်းဖို့လိုတယ်ဥပမာဗျာခရီးတစ်ခုထွက်တယ်အဲ့လူနဲ့ကိုပေါင်းတာကြားပြီဘာပါသိတယ်ဒီလူဟာကားပြင်တဲ့နေရာမှာကျွမ်းတယ်ဆိုရင်လမ်းခရီးမှာ highway မှာကားပြတ်မှလည်းမပူတော့ဘူးဗျဘာလို့လဲသိတယ်ဒီလူငါနဲ့ပေါင်းဒီလူနဲ့ငါပေါင်းတာကြားပြီကားပြတ်တိုင်းပြင်တတ်တယ်ဒါကြောင့်ကားပြင်တတ်တဲ့လူကားတစ်စီးကိုမောင်းထားတော့ကရိန်းတွေပါတွေခေါ်ပြီးဆွဲစရာမလိုတော့စိတ်ချမှုရှိတယ်ထိုနည်းတူပဲခရီးထွက်တယ်ကိုကဘာသာစကားမတတ်ဘူးဆိုပါစို့ကိုနဲ့ပါလာတဲ့လူတစ်ယောက်ကဘာသာစကားပေါင်းများစွာတက်ပြီးတော့မှဘာသာပြန်ပေးနိုင်တယ်အဲ့ဒီနေရာတစ်မှာရှိတဲ့လူတွေနဲ့အစင်ပြေအောင်ပေါင်းတင်ဆက်ဆံနိုင်တယ်ကိုသိရင်ဘယ်လိုခံစားလဲဩငါပါဇက်ကသုံးလို့မရပြီပဲသူ့ပါဇက်ကိုငါပါဇက်ကိုစားသုံးလို့ရတယ်ဆိုတော့ကိုစိတ်ချလို့ရတယ်ဘာလို့လဲအဲ့လူနဲ့ကိုပေါင်းတာကြားလို့ကျွန်တော်ဒီပြောစနာလူတစ်ယောက်ပေါ်မှာကျွန်တော်ယုံကြည်ဖို့ဆိုရင်အဲ့လူနဲ့ကျွန်တော်များများအချိန်ပေးဖို့လိုတယ်ဘောလုံးကန်တယ်ဆိုတော့အဲ့လိုပဲလေကိုဘောလုံးကန်တဲ့17ယောက်ထဲမှာတယောက်ကိုထည့်မယ်အဲ့တယောက်ကအမြဲတမ်းကန်တိုင်းမှာတိုက်စစ်မှုနေနဲ့ဂိုးသွင်းတယ်လို့ကိုသိရင်ကိုသိနေပြီဒီလူပါရင်ငါအသိအခြေအနေကောင်းဒါပေမဲ့ကိုခေါ်တဲ့လူကဘောလုံးကွင်းထဲမှာတကွင်းလုံးပတ်ပြီးဘောလုံးတစ်ခါမှမထိတဲ့လူဆိုရင်တော့ပြီးကျဲလို့ဘောလုံးခွေးယူလိုက်တယ်လို့လေဘောလုံးတော့ပဲရှောက်လာအဲ့ဘောလုံးတစ်ခါမှဟိုကျွန်တော်အတိထဲမှာတယောက်ရှိတယ်အတန့်ရှင်းဆုံးဆူရလာဘောလုံးတစ်ခါမှမထိဘူးဘောလုံးကွင်းထဲမှာကန်တယ်ဘောလုံးမထိဘူးသူနာဘောလုံးလိုက်တယ်သူများကိုခေါ်ပြီးကန်ခိုင်းတယ်သူကမတ်တပရက်နေတယ်ဆိုတော့ကျွန်တော်ဗာသိသွားတယ်နောက်တစ်ခါဘောလုံးကန်ရင်တော့ဒီလူကိုခေါ်လို့မဖြစ်ဘူးသူ့ဘောကျွန်တော်စိတ်မချတော့တချင်းဆိုရင်လည်းအတိုင်းပဲတော့တချင်းဆိုရင်လည်းအဆူပိုင်တဲ့လူတွေဆိုကျွန်တော်ပြန်မွေးဝင်လို့စိတ်ချတယ်မ၄ယောက်တန်ဆုံးဆူမယ်ဗျခဲနာစပရန်လို့စသည်ဖြင့်ဟိုကသိနေတယ်ဒီလူကဒီအဲဆိုလို့စပရန်လို့ဆိုတာတော်တယ်ဆိုသိရင်စိတ်ချတယ်ဒီလူတွေနဲ့ငါတစ်ဖွဲ့တည်းပြန်သွားတော့ငါတို့ဖွဲ့နိုင်ပါပဲဟိုဆိုဖာလည်းမတက်တချင်းကိုလည်းတန်စင်မအောင်မဆိုတတ်တဲ့လူကိုသိတယ်ငါတို့မပြန်တာပို့ပေါင်းမယ်ထိုင်နေအကောင့်ထပ်သွားမှကျိုးမှန်းသိအချိန်ရှိလေဘလို့ငါတချင်းမဆိုတက်လက်ခုပ်တော့ဖြောက်အောင်မတီးတက်အဲ့လိုလည်းရှိတော့အဲ့လူတွေနဲ့ဆိုတော့ကျွန်တော်ပြောချင်တာဘယ်လိုသိလဲလူပြောက်လည်းပေါအောင်သိတယ်လေဒီလူဟင်းချက်တော်တယ်ဒီလူဟင်းချက်ကျွမ်းတယ်ဒီလူကတော့ဂီတာတီးတာတော်တယ်ဒီလူကတော့ကျန်းစာလှန်တာအရန်တော်တယ်ဒီလူကတော့စာမျက်နှာပြောတာတော့မှန်မလားတက်ဘူးဖြောက်လန်နေတာဟုတ်လားဆိုတော့ကျွန်တော်ကလူတွေပေါင်းအောင်သိသွားပြီဗျလူတွေပေါင်းထားတယ်ဒါကြောင့်ကျွန်တော်ပြောချင်တာလူအကြောင်းပေါင်းမှသိတယ်လို့ဖယားသခင်ရဲ့တက်ဆွမ်းနိုင်မှုကိုကျွန်တော်တို့ပုံမစိတ်ချဖို့ဖယားနဲ့များများအချိန်ပေးဖို့လိုတယ်။ဒါကျွန်တော်ပြောချင်တာအတိတ်ကဒါဝိဆိုကြည့်လေဂေါလိယကိုတိုက်မဲ့အချိန်မှာဒါဝိဘာလို့စိတ်ချလဲအတိတ်ကာလတုန်းကဖယားနဲ့အတူသွားလာပြီးရှင်သင်းနဲ့ဝက်ဝင်ကိုတတ်ခဲ့တဲ့အတွေ့အကြုံကဒါဝိကိုအနာဂတ်ပဲစိတ်ချစေတာဖြစ်တယ်။အဲ့ဒီတော့ဒါဝိဖယားနဲ့အချိန်ပေးခဲ့ရတယ်များကြီး။ဒါကျွန်တော်တို့ကမသိဖို့လိုလေအနာဂတ်မှာဖယားကိုစိတ်ချနိုင်ဖို့ဆိုရင်အတိတ်ကာလဖယားကိုခိုးလုံကိုးစားခဲ့တဲ့ပြစ္ဆုတ်ပံမှာဖယားကိုခိုးလုံကိုးစားနေတဲ့အတွေ့အကြုံတွေမြောက်များစွာကျွန်တော်ပိုင်ဆိုင်ထားဖို့ဒါကြောင့်စစ်မှန်တဲ့စိတ်ချမှုရဖို့အတွက်ဖျားနဲ့လုံလောက်ကျွန်တော်အချိန်ထားဖို့လို့အဲ့မှာကျွန်တော်နှစ်ခုပြောမယ်ပထမတစ်ချက်ကမိမိကိုစိတ်မချခြင်းကနေဖျားကိုစိတ်ချခြင်းမဲ့စေကိုစိတ်မချတာရှိလိမ့်မယ်ဒါပေမဲ့ကိုဘလောက်ပဲစိတ်မချဖျားကိုစိတ်ချတဲ့အနေအထားကိုပြောင်းဖို့လိုပါတယ်ဒါတစ်ဆင့်ကိုမယုံကြည်ပေမဲ့ဖျားကိုယုံကြည်ပါဒုတိယတချို့ကြတော့ကိုစိတ်ချတယ်ဗျဘယ်တော့ကိုစိတ်ချသွားလို့ဆိုရင်ဖျားကိုတော့စိတ်ချစရာမလိုတော့အောင်ကိုစိတ်ချသွားဒီနိုင်ငံကလေးတွေဖြစ်မှန်းနေတယ်မြန်မာပြည်ကကလေးတွေကကိုစိတ်မချလူရှိကိုထွက်လာခိုင်းရင်ကြောက်တယ်ဗျလူတော့မလို့အမေရိကန်ကလေးတွေကတော့လူတော့အရန်တိုးလုံးတယ်အရှိအောင်ရောက်တယ်မခေါ်ဘဲနဲ့လည်းလာတယ်ဒါမျိုးနော်မြန်မာပြည်ကကလေးတွေကလူရှိအတင်းဆွဲထုတ်မထွက်ဘူးကြောက်တာခေဆက်ရဲ့ဟိုပါဘောနော်ဘယ်လိုပြောမလဲဟိုအတွေ့အကြုံရကြောက်တယ်ဒီတော့မတွေ့ဘူးလူကြီးတွေကအဲ့ကလေးနေရနေဒီကလေးကြတော့တက်တိုင်းနေသေးတဲ့ကလေးတွေအရန်တက်တိရှိတယ်ဗျဟောဟိုအပေါ်ဝဲတက်မလားဟိုကကြော်မလားဟိုကပဲခွာမလားဒါအမေရိကန်နိုင်ငံကလေးတွေကမိမိကိုယုံကြည်စိတ်ချမှုလွန်ကဲတယ်မြန်မာပြည်ကကလေးတွေကမိမိကိုယုံကြည်စိတ်ချမှုမရှိဘူးဗျလက်ခုလုံးမကောင်းဘူးပေါ့ကိုမယုံကြည်တဲ့လူကဘုရားကိုယုံကြည်တဲ့လူဖြစ်ပါစေကိုယုံကြည်တဲ့လူကနေလည်းဘုရားကိုယုံကြည်တဲ့လူဖြစ်ပါစေဒါဂေါလိယဒါဝိဒ်ကိုတိုက်တာမိမိကိုယုံကြည်စိတ်ချမှုနဲ့တိုက်တာမဟုတ်ဘူးနော်ဘုရားကိုယုံကြည်စိတ်ချမှုနဲ့တိုက်တာဖြစ်တယ်ဒီတစ်ခါကကျွန်တော်တို့ကကိုယုံကြည်လို့တဲ့အခါမှာဘာဖြစ်သွားလဲဘုရားတော့မလိုတော့ဘူးဘုရားမလိုတော့ဘူးငါယုံကြည်တယ်မယုံကြည်သူတယောက်တော့ဆိုရင်တော့မိမိကိုယုံကြည်စိတ်ချမှုကအရေးကြီးပါတယ်
ဒါပေမဲ့ခရိယန်တယောက်အတွက်ဆိုရင်တော့မိမိကိုယ်ကိုယုံကြည်စိတ်ချမှုချက်မိမိဖခင်ကိုယုံကြည်စိတ်ချမှုအများကြီးကြည့်တယ်အခုချိန်မှာကျွန်တော်ပြောချင်ယာကုပ်ဒီသူ့ကိုယ်သူမယုံတော့ဘူးအသက်130အဖိုးကြီးဖြစ်နေပြီအဲ့ကုတ်တိုင်းပြီးသွားမဲ့ခရီးစဉ်သူကြောက်တယ်ဒါသူဘာယုံလဲဖခင်ကိုယုံတယ်ဖခင်ကိုယုံတယ်နံပါတ်9နံပါတ်3ရဲ့ကာကြီးကစစ်မှန်သောစိတ်ချမှုကိုဘုရားသခင်ကပဲပေးနိုင်တယ်ခါခွေစစ်မှန်တဲ့စိတ်ချမှုရဖို့ဘုရားသခင်နဲ့လုံလောက်စွာအချိန်ယူဖို့လိုတယ်လုံလောက်စွာအချိန်ယူရင်ကိုယ့်ကိုယ်ကိုစိတ်မချခြင်းကနေဘုရားကိုစိတ်ချခြင်းမိမိကိုယ်ကိုစိတ်ချခြင်းကနေဘုရားကိုစိတ်ချခြင်းကျွန်တော်ပြောင်းလဲနိုင်မှာဖြစ်တယ်နံပါတ်3ရဲ့ကစစ်မှန်သောစိတ်ချမှုကိုစကားတော်အားဖြင့်တာရနိုင်တယ်နှုတ်ကပတ်တော်မကြားဘဲနဲ့ဘုရားသခင်ရဲ့စကားတော်ဘုရားသခင်ရဲ့အတန်တော်မကြားဘဲနဲ့ခရိယန်တယောက်မှာစိတ်ချမှုရှိတယ်အဲ့စိတ်ချမှုကအခြေအမြင့်မရှိတဲ့ခိုင်မာမှုမရှိတဲ့အဲ့စိတ်ချမှုကစိတ်ချလို့မရတဲ့စိတ်ချမှုအတူပဲဖြစ်မှာဖြစ်ပါတယ်ဒီမှာဗာတွေ့ရလေကပောက်46ပိုက်ငယ်နှစ်မှာဖခင်ကယာကုပ်ကိုနှစ်ချိန်လောက်ခေါ်တယ်နော်ယာကုပ်ကျမ်းစာထဲမှာဖခင်သခင်အသုံးပြုတဲ့တစုံတစ်ယောက်သောသူကိုနာမည်နှစ်ခေါက်ခေါ်ပြီးဆိုရင်အဲ့ဒါအရင်ရေးကြည့်တယ်ကပောက်20ပိုက်ငယ်17မှာဖခင်ကအာဗြဟံနှစ်ခါခေါ်တယ်တိယာခန်းကြီး3အပိုက်ငယ်30မှာရှင်မွေလနှစ်ခါခေါ်တယ်လုကာ10:41မာတလို့နှစ်ခါခေါ်တယ်လုကာ20:31ရှိမုန်လို့နှစ်ခါခေါ်တယ်တမန်တော်ဝတ္ထုခန်းကြီး9အပိုက်ငယ်4အာနနိရှောလူလို့နှစ်ခါခေါ်တယ်ကျမ်းစာမှာယောဟန်10မှာပြောတယ်ဖခင်သခင်ကတဲ့သူ့သိုးတွေကိုနာမည်နဲ့တကွသိလို့ပြောတာဒါကြောင့်ချက်တော်မိတ်ဆွေသေကန္တာရကြီးထဲမှာအကုတ်တုလို့ခေါ်တဲ့တိုင်းပြည်အသစ်ကိုဘာတွေကြုံလဲဆိုတာမသိဘဲနဲ့စံတဝါဝါနဲ့သွားနေတဲ့အချိန်မှာကန္တာရထဲမှာဖခင်သခင်ကယာကုပ်လို့နှစ်ကြိမ်တောင်ခေါ်တဲ့အခါမှာယာကုပ်အတွက်ဘလောက်တောင်အင်အားရှိလဲစဉ်းစားကြည့်ပါကျွန်တော်မျက်စိတင်ငယ်နားတင်ငယ်ဖြစ်နေတဲ့အချိန်မှာကျွန်တော်နာမည်တယောက်ခေါ်ကြည့်ပြီးကျွန်တော်တော်တော်အားရှိတယ်နော်လေစိတ်မှာလမ်းပြောင်းနေတဲ့အချိန်ဘတ်စကားမတိုင်မှာကားမစီးတက်တော့တဲ့အချိန်တယောက်ကကျွန်တော်နာမည်ခေါ်ကြည့်လိုက်ကျွန်တော်အားရှိလာတာဒီလူကအကူကြီးတောင်းလို့ရတယ်ယာကုပ်လည်းစဉ်းစားမိသားစု80ကျော်မှာသူအကြီးဆုံးအားလုံးကတော့ဘယ်လိုခံယူမလဲငါတို့အဖိုးယာကုပ်ပါတယ်ငါတို့အဖေယာကုပ်ပါတယ်အားလုံးကယာကုပ်ကိုအားကိုးနေတယ်အားလုံးကယာကုပ်ကိုစိတ်ချတယ်ယာကုပ်ကိုယ်တိုင်ကပြောတယ်သူ့ကိုယ်သူတော့စိတ်မချအဲ့ချိန်မှာဘုရားသခင်ယာကုပ်ကပြောလဲယာကုပ်အကျွန်ုပ်ရှိပါတယ်မိတ်ဆွေကြောင့်ဒီလိုပြောချင်တယ်ဘုရားကမိတ်ဆွေနဲ့ကျွန်တော်ကိုနာမည်နဲ့တကွာပြီးတယ်ဒါ2019မှာလေဘုရားသခင်ကမိတ်ဆွေကိုနာမည်နဲ့တကွာခေါ်မှာဖြစ်တယ်ဆရာမိုးတိမ်လည်းပြောမစိမိုးတိမ်မနာပြီကျွန်တော်တို့တီတူဟုတ်တယ်ကိုလံဘီယာကိုပီဘယ်ဟာကခေါ်မှာနာမည်နဲ့တော့သိမှာဆိုတော့ကျွန်တော်ပြောချင်တာပါလေကျွန်တော်ကိုးကွယ်တဲ့ဘုရားသည်ကျွန်တော်တို့တယောက်ချင်းစီကိုအမိနဲ့တကွသိတယ်ပြီးရင်နောက်ကပတ်တော်ကကျွန်တော်တို့ဘာအားပေးလဲဘုရားသည်ကျွန်တော်တို့ကိုအမိနဲ့တကွသိုံတာမကဖယားတကာတို့ရဲ့အထက်မှာရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာအာမင်ကပောက်46ပိုက်ငယ်3မှာဘာတွေ့ရလဲကျွန်တော်ဖတ်ပြချင်တယ်ကပောက်အခန်းကြီး46အပိုက်ငယ်3မှာကျွန်တော်ဖတ်ပြချင်ပါတယ်ကျမ်းစာဘာပြောလဲထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏အဲ့ဒါကိုကျွန်တော်အရင်တော့ကျွန်တော်ကိုယ်တိုင်ရှုပ်ထွေးခဲ့ဘူးလေဘယ်အချိန်မှလဲဆိုရင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18လောက်မှာအေလိယပြောတာဟုတ်ဘာလသည်ဘုရားသခင်မှန်ရင်ဘာလကိုမင်းတို့ဝတ်ပြုပါထာဝရဘုရားသည်ဘုရားသခင်မှန်ရင်ထာဝရဘုရားကိုဝတ်ပြုပါကျွန်တော်စဉ်းစားတယ်ထာဝရဘုရားသည်ဘုရားသခင်နောက်ပိုင်းမှာကောင်းကင်ကမီးကြလာတဲ့အခါမှာဘာអော်ကြလဲဣသရေလလူမျိုးတွေကထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏ထာဝရဘုရားသည်ဘုရားသခင်ဖြစ်တော်ဒါကိုကျွန်တော်တော်တော်လေးလေ့လာရတယ်ဘာဖြစ်တာလဲအခုလည်းဒီမှာဘာဖြစ်လဲထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏ဘုရားရဲ့အမိနာမနှစ်ခုအဲ့မှာကျွန်တော်နည်းနည်းလေးခေါ်ပြချင်တာကထာဝရဘုရားဆိုတာဘုရားသခင်ရဲ့ပုဂ္ဂလိကနာမည်ဖြစ်တယ်ဆရာမိုးတိမ်ဆိုရင်မိုးတိမ်အဲ့ဒါသူ့ရဲ့ personal name သူ့နာမည်ရှိမှဘာရှိတယ်သိက္ခာတော်ရအဲ့ဒါသူ့ရဲ့ဘွဲနာမထိုနည်းတူပဲထာဝရဘုရားသည်ဘုရားသခင်ဖြစ်တယ်လို့ပြောတဲ့အခါမှာထာဝရဘုရားဆိုတာကဘုရားရဲ့ဘာလဲပုဂ္ဂလိကနာမည်ဘုရားသခင်ကတော့ဘုရားသခင်ရဲ့ဘွဲနာမဖြစ်တယ်အာမင်
ဒီခေတ်နဲ့ပြောမယ်ဆိုရင်တော့အားလုံးကလက်ဝိတ်ထိုးတတ်တယ်ဗျာဒါပေမဲ့ချန်ပီယံကတယောက်ပဲရွှေကပတ်ရမှာထိုးပြီးတော့ပြန်ခွဲမှာအယောက်100လောက်ဝင်ပြန်နေတယ်ဒါဆိုတယောက်ပဲရွှေကပတ်ရမှာအဲ့ဒီကဘာဖြစ်လဲချန်ပီယံကျွန်တော်ပြောချင်တာပါလေစัจ java ရာထဲမှာကျမ်းစာကဘာပြောလဲသမုတ်တရားသဲလုံးနဲ့အမြကောင်းတဲ့မြေကြီးကိုမခံသိတဲ့ဖျားတွေအများကြီးပဲအင်္ဂလိပ်မှာဆို G အသေးနဲ့ပေါင်းထားတဲ့ဖျားတွေမျက်စိရှိတယ်မမြင်ဘူးနားရှိတယ်မကြားဘူးပါးစပ်ရှိတယ်စကားမပြောတတ်ဘူးခြေထောက်ရှိတယ်လမ်းမလျှောက်တတ်ဘူးလက်ရှိတယ်မကင်တတ်ဘူးနှာခေါင်းရှိတယ်မနှမ်းတတ်ဘူးအဲ့ဖျားတွေအများကြီးပဲအဲ့ဖျားတွေကိုအစ်သေလာလူတွေလည်းမှားရုံစွာကိုးကွယ်ခဲ့ဘူးတဲ့ဒါပေမဲ့ဒီမှာဘုရားခင်ကယာကုပ်ကိုပြောတဲ့အခါမှာသာဝရဘုရားကလည်းငါဒီဘုရားသခင်ဖြစ်၏ဒါကျွန်တော်ယာကုပ်ကိုတော်တော်အင်အားတိုးတက်စေတဲ့ຢာဖြစ်တယ်ငါဒီဘုရားသခင်ဆိုတဲ့အဓိပ္ပာယ်ကပါလေဖျားတွေအားလုံးရဲ့အထက်မှာရှိတဲ့ဖျားတကာတို့ရဲ့ဖျားလို့ပြောဆိုတာဖြစ်တယ်မင်းရင်ဆိုင်ရမယ်မင်းသွားမယ်အေဂုတ်တိုင်းပြည်မှာဖျားတွေကမှုလို့ပေါက်နေတာအဲ့တော့မောရှေကိုအေဂုတ်တိုင်းပြည်လွတ်တဲ့ခါမှာမောရှေကဖျားကိုပြောလဲဖျားအေဂုတ်တိုင်းပြည်ကျွန်တော်ရောက်လို့လူတွေကကျွန်တော်ကိုမေးမယ်မင်းကိုဘယ်ဖျားကလွတ်လိုက်တာလဲဆိုရင်ကျွန်တော်ဘယ်လိုပြောမလဲအဲ့မှာဖျားကပြောလဲငါဖြစ်တဲ့တိုင်းငါဖြစ်တယ်ဆိုတော့ဖျားကမင်းကိုလွတ်တယ်လို့ပြောလိုက်ဘာလို့လဲဆိုရင်အဲ့ခေတ်တုန်းကအေဂုတ်တိုင်းပြည်မှာဖျားတွေကမှုလို့ပေါက်နေတာတချို့ဖျားကသားသမီးမထွန်းကားနိုင်တဲ့မိန်းမတွေကိုကိုဝင်ရအောင်လုပ်ပေးနိုင်တဲ့ဖျားရှိတယ်သားသမီးထွန်းကားစီတဲ့ဖျားအဲ့ဖျားကမိန်းမတစ်ယောက်ကိုကိုဝင်ရပြီးကလေးမွေးတာလုပ်ပြီးသူကဘာမှမလုပ်တတ်တော့အဲ့မွေးလာတဲ့ကလေးကြီးတဲ့အထိရှင်ဖို့အတွက်ကကလေးတို့ကကွယ်ဆောင်းရှောက်တော့ဖျားတစ်ခုရှိတယ်မျိုးစိတ်ကျဲတယ်ကောက်ပဲသီးနှံတွေအောင်မြင်ဖို့ဆိုဖျားတတ်ပြီးလို့ရှိရင်မိုးရွာဖို့နှင်းကြဖို့ဆိုဖျားအဲ့ကုတ်တိုင်းမှာဖျားတွေကဖျားတပါးစီအလုပ်တစ်ခုပဲလုပ်နိုင်တယ်အနာငိမ့်တဲ့ဖျားကအနာပဲငိမ့်နိုင်တယ်ကလေးမွေးအောင်လုပ်ပေးတဲ့ဖျားကလေးပဲမွေးအောင်လုပ်ပေးနိုင်တယ်ယာတိဥတုတင့်လောက်ပြအောင်လုပ်ပေးတဲ့ဖျားကယာတိဥတုပဲအားကြောင့်သူတို့ကအမြဲတမ်းဗာမေးတတ်တယ်မင်းဘယ်ဖျားကိုကိုယ်တယ်မင်းကိုဘယ်ဖျားလွတ်လိုက်တယ်အခုဖျားခင်ကဘာပြောလဲငါဖြစ်သည့်တိုင်းငါဖြစ်တယ်ငါဖြစ်သည့်တိုင်းငါဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကငါဟာဆွေစုံရဖျားအထွေထွေအထူးကုဖျားလို့ဘုရားကပြောချင်တာဖြစ်တယ်ဟာလေလုယာငါဘက်ဆုံးတော်တဲ့ဖျားကလေးရအောင်လည်းလုပ်ပေးနိုင်တယ်မွေးတဲ့ကလေးကိုရှင်အောင်လည်းလုပ်ပေးနိုင်တယ်အစားတောက်ကိုလည်းရအောင်လုပ်ပေးနိုင်တယ်မိုးရွာအောင်လုပ်ပေးနိုင်တယ်နှင်းကြအောင်လုပ်ပေးနိုင်တယ်ငါမလုပ်နိုင်တဲ့ကဏ္ဍဘာမှမရှိဘူးဘုရားကဘာပြောချင်တာငါဟာ all in one အရာခတ်သိမ်းဖြစ်တယ်လို့ပြောချင်တာမရှိဒီနေ့သာဝရဘုရားကလည်းငါဒီဘုရားသခင်လို့ပြောလိုက်ခြင်းယာကုပ်ပဲအဲ့ဒါပါပဲယာကုပ်အဲ့ကုတ်တိုင်းပြည်ရောက်လို့နေမကောင်းဖြစ်ရင်ငါမင်းကိုကျမ်းမာအောင်လုပ်ပေးမယ်အဲ့ကုတ်တိုင်းပြည်ရောက်လို့မင်းအနှောင်ဖွဲ့ခံရရင်လွတ်မြောက်ငါလုပ်ပေးမယ်အဲ့ကုတ်တိုင်းပြည်ရောက်လို့မင်းစိုးရင်လည်းဆိုရင်မင်းငါညင်သက်ချင်းပေးမယ်အဲ့ကုတ်တိုင်းပြည်ရောက်လို့မင်းဆင်းရဲမယ်ဆိုငါကြောရချင်းပေးမယ်အဲ့သဘောမျိုးဘုရားကပြောချင်တာဖြစ်တယ်ဒါကြောင့်ဘုရားသခင်ရဲ့စကားတော်ကယာကုပ်ကိုဘာလို့လဲနာမည်နဲ့တကွအတိမတ်ပြုတယ်ဘုရားသခင်ရဲ့စကားတော်ကဘာလို့ပြီးလဲဆိုရင်ယာကုပ်ကအမိနဲ့တကွသိတယ်ပြီးတော့ဘုရားသခင်ကထာဝရဘုရားကလည်းငါဒီဘုရားသခင်ဖြစ်တယ်လို့ပြောခြင်းအပြင်ဘုရားသခင်ကသူဟာဘုရားတကာတို့အထက်မှာရှိတဲ့ဘုရားအဲ့ကုတ်ပြည်သားတွေကိုးကွယ်တဲ့ဘုရားတွေအထက်မှာရှိတဲ့ဘုရားဖြစ်ကြောင်းယာကုပ်ကိုစိတ်ချမှုပေးတာဖြစ်ပါတယ်ပြီးတော့မတွေ့ရလဲဘုရားသခင်ဟာအမိနဲ့တကွသိယုံဘုရားတကာရဲ့အထက်မှာရှိုံတာမကဘုရားဟာယာကုပ်ကိုတတိနဲ့ကြည့်တဲ့ဘုရားဖြစ်ပါတယ်ဟာလေလုယာအာမင်အဲ့မှာမတွေ့ရလဲယာကုပ်ရဲ့လိုအပ်ချက်ကိုသိတယ်ယာကုပ်ရဲ့ကိုယ်ခန္ဓာအတွက်ဘုရားကပြောတယ်အဲ့ကုတ်တိုင်းပြည်ကိုမင်းကငါဆောင်ခဲ့တယ်လို့ယောသဟာမင်းရဲ့မျက်စိပေါ်မှာလက်ကိုတင်ရလိုက်တယ်ပြောချင်တာပါလေသူဒီအဲ့ကုတ်တိုင်းပြည်ကိုသွားမယ်နောက်ပြီးခန္ဓာပြည်ကိုပြန်လဲပို့ဆောင်မယ်လို့ပြောတဲ့အခါမှာသူဆုံးသွားပြီးတဲ့နောက်ပိုင်းမှာဘယ်လိုခေါ်မလဲသူ့ကိုပြန်တကြိုတဲ့ဥစ္စာကိုပြောချင်တာပါလေသူ့ကိုခန္ဓာရဲ့အသက်130မှာအကုတုတိုင်းပြီးသွားတာပဲဖြစ်ဖြစ်148နှစ်ဆုံးပြီးတဲ့အခါမှာအလောင်းကောင်ကိုခန္ဓာပြီးမှပြန်ကြိုတာပဲဖြစ်ဖြစ်ဒီခရီးစဉ်အစအဆုံးဘုရားကတာဝန်ယူတယ်ပြီးတော့စိတ်ပိုင်းဆိုင်ရာမှာဘုရားကပြောတယ်ယာကုပ်မစိုးရိမ်နဲ့ဆိုတဲ့စကားဒီစိတ်ပိုင်းဆိုင်ရာလိုအပ်ချက်အတွက်ဘုရားရဲ့အားဖြည့်တာဖြစ်ပါတယ်ပြီးသူ့ဝိညာဉ်အတွက်ဘုရားကပြောတယ်ငါဒီဘုရားသခင်ဖြစ်တယ်သင်အဘကြီးဘုရားသခင်ဖြစ်တယ်ဒါနဲ့မပြီးသွားဘူးနော်ငါဘုရားနည်းနည်းယာကုပ်နဲ့နည်းနည်းဝေးသေးတယ်သင်အဘရဲ့ဖျားနည်းနည်းတော့နီးလာပြီဣဇက်ရဲ့ဖျားအခုတော့ဘာပြောလဲသင်နဲ့အတူရှိမယ်ဆိုတော့သူ့အတွက်ဖြစ်သွားတယ်ပထမတော့ဘာပြောလဲငါဒီဖျားသခင်ဒါဖြစ်တည်မှုတစ်ခုအနေနဲ့ရှိနေတာနောက်သင်အဘရဲ့ဖျားဆိုတော့အဖေရဲ့ဖျားဆိုတော့သားနဲ့နည်းနည်းနီးလာပြီတတိယတော့အနည်းဆုံးပဲသင်နဲ့အတူသွားပြီလို့ပြောတာဆိုတော့ယာကုပ်ရဲ့ဝင်းကြီးကိုဖျားသခင်ကအဲ့ဒီငါဒီဖျားသခင်သင်အဘရဲ့ဖျားသခင်သင်နဲ့အတူသွားမယ်ဆိုတဲ့စကားတွေနဲ့စိတ်ချမှုပေးတယ်နောက်ထပ်တစ်ချက်မတွေ့ရဘူးဖယားသခင်ဟာ
နာမည်နဲ့တကွာသိယုံတာမကဖယားတကာရဲ့အထက်မှာရှိယုံတာမကတတိနဲ့ကြည့်ရှုယုံတာမကဘာလို့ပြေးလဲဆိုရင်ကျွန်တော်တို့လူအချက်ကိုသိယုံတာမကဖယားသခင်ကတာဝန်ယူမှုရှိတဲ့တာဖြစ်ပါတယ်ဟာလေလုယာအာမင်ကျွန်တော်ဘာလို့လဲဆိုတာဖယားကသိပြီးကျွန်တော်လူအချက်ကိုမဖြစ်စည်းပေးဘူးဆိုရင်ဖယားသိတာကြီးကကျွန်တော်တို့အတွက်အကျိုးမရှိတဲ့သိချင်းဖြစ်တယ်မိဘဒီသားသမီးရဲ့လူအချက်ကိုသိပြီးသားသမီးလူအချက်ကိုဖြည့်ဆည်းပေးနိုင်မှအဲ့ဒါကမိဘတစ်ယောက်ရဲ့တာဝန်ယူမှုကိုတပ်ပြီးထူတာဖြစ်တယ်။သားသမီးဗလာဆောက်လိုတယ်သိတယ်။သားသမီးမိုးဘိုးလိုတာသိတယ်။သားသမီးထမင်းဘူးကျိုးနေတာသိတယ်။မကောင်းတော့ဆိုတော့သိတယ်။ဒါပေမဲ့ဘာမှမလုပ်ပေးဘူးဆိုရင်အဲ့ဒီမိဘရဲ့သိချင်းသည်လိုအပ်ချက်ကိုသာသိပြီးတာဝန်ယူမှုမပါတဲ့သိချင်းဖြစ်တယ်။အခုတော့ဘာလုပ်လဲသူကတာဝန်ယူတယ်အတိတ်မှာဘာပြောလဲ။သင်ဘာကြီးဖျားဆိုတာအတိတ်နဲ့ဆိုင်ပါတယ်။ပြီးတော့ဘာပြောသေးလဲ။သင်နဲ့အတူသွားပြီးပြစ္ဆုတ်ကံနဲ့ဆိုင်တယ်။အဲ့နေရာမှာကျမ်းစာမှာ go down ဆိုတာနှစ်ကြိမ်တွေ့ရတယ် bring up ဆိုတာတစ်ကြိမ်တွေ့ရတယ် go down ဆိုတာကယာကုပ်ရဲ့နှိပ်ပါတဲ့အတွေ့အကြုံပြီးရင် bring up ဆိုတာယာကုပ်ရဲ့အထက်ကိုတက်တဲ့အမှားကျွန်တော်ဘယ်လိုရေးထားဆိုအနှိမ့်အမြင့်အတက်အကျတွေထဲမှာဘုရားကအမြဲတမ်းကျွန်တော်ရဲ့အတူပါရှိတယ်ဘဝနှိမ့်နေတဲ့အခါမှာလည်းဘုရားပါတယ်ဘဝမြင့်မာတဲ့အချိန်မှာလည်းဘုရားပါတယ်နောက်ပါပြောသေးတယ်အနာဂတ်သင်ကိုခန္ဓာပြီးကိုဆောင်ခဲ့အောင်မယ်ယောသဟာတင့်မျက်စိပေါ်မှာလက်ကိုတင်ရလို့ဒါသူ့ရဲ့အနာဂတ်ဖြစ်ပါတယ်။ဘုရားရှင်ဒီအတိတ်ကိုလည်းတာဝန်ယူတယ်လက်ရှိကိုလည်းတာဝန်ယူတယ်အနာဂတ်ကိုလည်းတာဝန်ယူမှာဖြစ်ပါတယ်။ဟာလေလုယာ။အာမင်။ဒါကြောင့်ဒီနေ့မိတ်ဆွေကျွန်တော်ပြောချင်ပါတယ်။မကြာခင်ကျွန်တော်စိန်ခေါ်မှုအသစ်နဲ့လာတော့မယ်2019မှာ။အဲ့ချိန်မှာအဲ့စိန်ခေါ်မှုအသစ်ကိုရင်ဆိုင်ဖို့အတွက်စစ်မှန်တဲ့စိတ်ချမှုကိုမှရှိဘူးလား။အဲ့စစ်မှန်တဲ့စိတ်ချမှုကဘုရားစီမှာပဲရှိတယ်။စစ်မှန်တဲ့စိတ်ချမှုကဘုရားစကားမှာပဲရှိတယ်။အဲ့စစ်မှန်တဲ့စိတ်ချမှုကိုပိုင်နိုင်ပိုင်ဆိုင်ထားဖို့အတွက်ဖျားနဲ့လုံလောက်မိတ္တာရာဖွဲ့ဖို့လိုတယ်။ဒါကြောင့်ကျွန်တော်တို့ဒါမဲ့နှစ်တစ်ကိုတယောက်တည်းရဲ့ကျွမ်းကျင်မှုတွေကိုတယောက်တည်းရဲ့စိတ်အားထက်သန်မှုတွေကြိုးစားအထောက်မှုတွေအတွေ့အကြုံတွေနဲ့ပဲမသွားဘဲနဲ့ဖျားတကာတို့ရဲ့အထက်မှာသာဝရဘုရားကလည်းငါဒီဖျားသခင်ဖြစ်တယ်လို့ပြောတဲ့ဖျားတကာတို့ရဲ့အထက်မှာရှိတဲ့ဖျားကျွန်တော်တို့ကိုနာမည်နဲ့တကွတည်ပြီးကျွန်တော်တို့ရဲ့ကျွန်တော်တို့ကိုတတိနဲ့ကြည့်ရှုပြီးကျွန်တော်တို့ရဲ့လူအချက်ကိုတည်ပြီးကျွန်တော်တို့ကိုတာဝန်ယူပေးတဲ့ဖယားသခင်ထံမှာမိမိရဲ့နေ့စဉ်အသက်တာကိုစက္ကန့်အနှံခြင်းအဖြစ်စိန်ခေါ်မှုအသစ်တွေကြားထဲမှာစစ်မှန်တဲ့စိတ်ချမှုညာနဲ့သွားလာပြီးတော့မှကျွန်တော်တို့ကိုစောင့်ကြိုနေတဲ့2019ဒီဟူသောစိန်ခေါ်မှုအသစ်များကိုစိတ်ချမှုနဲ့အောင်မြင်စွာရင်ဆိုင်ကျော်လွှားတဲ့သူတွေဖြစ်ဖို့ကျွန်တော်တို့ဘက်တော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်။ကြောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ။အာမင်။